Hello မင်္ဂလာပါ Techsta Myanmar ကြိုဆိုပါတယ်ကျွန်တော်တို့ Techsta Myanmar YouTube channel ရာဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာနဲ့ဆိုင်တဲ့သင်ခန်းစာတွေတခြားသော technical knowledge နဲ့ဆိုင်တဲ့သင်ခန်းစာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်ကျွန်တော်အခုဗီဒီယိုမှာလည်းကျွန်တော်တို့ရဲ့ blog မှာ menu တွေနဲ့ post တွေနဲ့ဘယ်လို link ချက်ရမလဲဆိုတာကိုပြောပြပေးမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒါ main menu ရှိပါတယ်ဒီမှာdrop down menu ဒီ mini drop down menu တွေနဲ့ post တွေကိုဘယ်လို link ချက်ရမလဲဆိုတာကိုဒီဗီဒီယိုမှာရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ပထမဆုံးကိုယ့်ရဲ့ blog ကိုသွားလိုက်ပါ blog ကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ link ချိန်တဲ့အခါမှာဘာတွေလိုအပ်တယ်လဲဆိုလို့ရင်ကျွန်တော်တို့ tag တွေပေးထားဖို့လိုအပ်ပါတယ်ဒီမှာဆိုလို့ရှိရင်ကို main menu နဲ့ link ချိန်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဘုံပါရဲ့ tag တစ်ခုစီရှိဖို့လိုအပ်ပါတယ်ကျွန်တော်ဒီမှာဆိုလို့ရှိရင် computer basic ဆိုတဲ့ tag လေးကဒီမှာ post လေးခုလုံးမှာဒါပါနေတာဖြစ်ပါတယ်ဒီလေးခုလုံးမှာပါနေတဲ့ဥစ္စာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ computer basic တွေ tag လေးနဲ့ main menu နဲ့ link ချိန်လိုက်မယ်ဆိုလို့ရှိရင် main menu ကို click ပြုလုပ်လိုက်တာနဲ့ကျွန်တော်တို့ဒီ post လေးခုကပေါ်လာမှာဖြစ်ပါတယ်ကျွန်တော်တို့ link ဘယ်လိုချိန်ရမလဲဆိုတာကိုသိဖို့အတွက်ကျွန်တော်တို့ဒီမှာ layout ထဲကိုသွားအောင် layout ထဲကိုရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာ link list ဆိုတာရှိပါတယ် link list ကဘေးမှာကျွန်တော်တို့ edit section လေးရှိပါတယ်ဒါလေးကို click ပြုလုပ်လိုက်ပါကျွန်တော်တို့ဒီမှာကျွန်တော်တို့အစောတော့ဒီမှာစောပြခဲ့တဲ့ computer basic ဆိုတဲ့ tag လေးရှိနေတယ်ဒီမှာ post လေး၄ခုရှိပါတယ်ဒီ၄ခုတွေကတစ်ခုကိုဖွင့်ထားလိုက်ပါတစ်ခုကိုဖွင့်ပြီးသွားပြီဆိုလို့ရှိရင်တော့ဟိုအောက်ကိုနည်းနည်းလေးဆွဲသွားလိုက်ပါကျွန်တော်တို့ဒီမှာကျွန်တော်တို့ထည့်ထားတဲ့ tag တွေရှိပါတယ်ကျွန်တော်တို့ဘုံပါနေတာ computer basic ဖြစ်တဲ့အတွက် computer basic ရဲ့ link ကို copy ယူပါမယ် copy ဘယ်လိုယူမလဲဆိုရင်ဒီမှာ copy link address ဆိုတာရှိပါတယ်ဒါလေးကို click ပြုလုပ်လိုက်ပါပြီးရင်တော့ကျွန်တော်တို့အစောတော့၄ရောက်ထဲကိုသွားထားတဲ့နေရာကိုပြန်သွားပါမယ်ကျွန်တော်တို့ဘယ်မှာ link ချိန်မလဲဆိုရင်ကျွန်တော်တို့ဒီမှာ computer basic program ဆိုတဲ့နေရာလေးမှာ link ချိန်ပါမယ် link ချိန်ဖို့အတွက်ဒီမှာပြီးမှာရှိတဲ့ edit this item ဆိုတာလေးကို click ပြုလုပ်လိုက်ပါပြီးရင်တော့ကျွန်တော်တို့ဒီမှာ site URL နေရာမှာ hash ထားတာကိုဖြတ်ပြီးတော့မှကျွန်တော်တို့အစောတော့ copy ယူခဲ့တဲ့ link လေးကို paste ချလိုက်ပါပြီးရင်တော့ save ပြုလုပ်ပေးလိုက်ပါပြီးရင်ထပ်ပြီးတော့ save ပြုလုပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ရဲ့ blog ကိုသွားကြည့်ပါမယ်ကျွန်တော်တို့ home page ကိုပြန်သွားပါမယ်home page ကိုပြန်သွားပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ computer basic program ကို link ချိန်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ computer basic program ကို click ပြုလုပ်ကြည့်ပါမယ် home page ကိုသွားတဲ့အခါမှာဒီမှာ post တွေစုံလင်မြင်တွေ့ရပါတယ်ကျွန်တော်တို့ computer basic program ဆိုတဲ့ဥစ္စာလေးကို click ပြုလုပ်လိုက်မယ်ဆိုရင်တော့အစောတော့ link ချိန်ထားတဲ့ computer basic ဆိုတဲ့ tag နဲ့ link ချိန်ထားတဲ့ post လေး၄ခုကပေါ်လာမှာဖြစ်ပါတယ် computer basic program ကို click ပြုလုပ်လိုက်ပါ computer basic program ကို click ပြုလုပ်လိုက်တဲ့အခါမှာကျွန်တော်တို့အစောတော့ပြခဲ့တဲ့အတိုင်းပဲ computer basic ဆိုတဲ့ tag လေးနဲ့ link ချိန်ထားတဲ့ post လေးခုကဒီမှာပေါ်နေတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ main menu နဲ့ link ချိန်နေပဲဖြစ်ပါတယ်နောက်ကျွန်တော်တို့ computer basic program ရဲ့အောက်မှာရှိတဲ့ဒီ Microsoft Word lesson ဆိုတာရှိပါတယ်ဒီ Microsoft Word lesson နဲ့ link ချိန်မှာဖြစ်ပါတယ် Microsoft Word lesson ကို link ချိန်ဖို့အတွက်ကျွန်တော်တို့ဒီမှာ post တစ်ခုကိုယူလိုက်ပါ post တစ်ခုကိုယူပြီးသွားပြီဆိုရင်ဟိုအောက်ကိုနည်းနည်းလေးဆွဲသွားလိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ Microsoft Word lesson ဆိုတာရှိပါတယ်ဒီဥစ္စာလေးကကျွန်တော်တို့ tag တိုင်းမှာရှိနေ post တိုင်းမှာဒီ tag လေးရှိနေသလားဆိုတာကိုသွားကြည့်ပါမယ်ကျွန်တော်တို့ post ကိုပြန်သွားပါမယ် post ကိုသွားပြီးတဲ့အခါမှာကျွန်တော်တို့ဒီမှာ computer basic lesson ဆိုတာရှိသလားကြည့်ပါမယ် Microsoft Word lesson ဆိုတာရှိပါတယ်ဒီမှာ Microsoft Word lesson ဆိုတာလေးရှိနေပါတယ်ဒီ Microsoft Word lesson ကိုကျွန်တော်တို့ drop down menu မှာ link ချိန်မှာဖြစ်ပါတယ် drop down menu မှာ link ချိန်ဖို့အတွက်ဒီမှာ Microsoft Word lesson ကို link ယူလိုက်ပါ copy link address နဲ့ယူလိုက်ပါယူပြီးသွားပြီဆိုရင်ကိုယ့်ရဲ့ blog ကိုပြန်သွားပြီးတော့ layout ကိုသွားလိုက်ပါ layout ကိုသွားပြီးသွားပြီဆိုရင်ဒီမှာ link list ဆိုတာရှိပါတယ်ဒါလေးကို click ပြုလုပ်လိုက်ပါ click ပြုလုပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ Microsoft Word lesson ရဲ့အောက်မှာထားမှာဖြစ်ပါတယ်ဒီမှာဆိုရင် computer basic program ရဲ့အောက်မှာရှိတဲ့ဒီ Microsoft Word lesson မှာထားမှာဖြစ်တဲ့အတွက်ဒီ cat and tool လေးကိုနှိပ်ပြီးတော့မှဒီ hash ကိုဖြတ်လိုက်ပါပြီးရင် copy ယူထားတဲ့ link ကိုဒီမှာလာပြီးတော့ paste လုပ်ပြီးတော့ save ပြုလုပ်လိုက်ပါထပ်ပြီးတော့ပဲ save ပြုလုပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ရဲ့ blog ကိုသွားကြည့်ပါမယ် home page ကိုပြန်သွားပါမယ်
homepage ကိုပြန်သွားပြီးသွားပြီဆိုရင်ကျွန်တော်တို့ဆောင်းတော့ link ချိန်လိုက်တဲ့ Microsoft Word lesson ဆိုတဲ့ဥစ္စာလေးကို click ပြုလုပ်ကြည့်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ Microsoft Word နဲ့ဆိုင်တဲ့ post လေး3ခုပဲထွက်လာပါတယ်ကျွန်တော်တို့ဆောင်းတော့ Microsoft Word lesson ဆိုတဲ့ tag လေးရှိနေတဲ့ post လေး3ခုကဒီမှာထွက်လာတာဖြစ်ပါတယ် computer basis program ဆိုတဲ့ main menu ကြီးကို click ပြုလုပ်ကြည့်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ computer basis ဆိုတဲ့ tag လေးထည့်ထားတဲ့ post လေးခုပေါ်နေပါတယ်ဒီအောက်ကမှကျွန်တော်တို့ Microsoft Word lesson ကို click လုပ်လိုက်မယ်ဆိုရင်ကျွန်တော်တို့ Microsoft Word lesson ဆိုတဲ့ tag လေးထည့်ထားတဲ့ post လေးတွေကဒီမှာ3ခုပဲရှိနေတဲ့အတွက်ဒီ3ခုပဲလာပြီးပေါ်နေတာဖြစ်ပါတယ်ဒီ3ခုတွေကိုမှထပ်ပြီးတော့ selection ထပ်လုပ်မယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ Microsoft Word lesson ရဲ့ဘေးနားမှာ Microsoft Word intro ဆိုတာရှိပါတယ်ဒီ Microsoft Word intro ဆိုတာကို link ချိတ်ဖို့အတွက်ကျွန်တော်တို့ဒီမှာဒီ Microsoft Word ဆိုတာဘာလဲဆိုတော့ post နဲ့ link ချိတ်မှာဖြစ်ပါတယ်ဘယ်လို link ချိတ်ရမလဲဆိုရင်ဒီ post ကို click ပြုလုပ်လိုက်ပါclick ပြုလုပ်ပြီးသွားပြီဆိုရင်တော့ဟိုအောက်ကိုနည်းနည်းလေးဆွဲသွားပြီးတော့ကျွန်တော်တို့ဒီမှာ Microsoft Word ဆိုတာဘာလဲဆိုတာရှိပါတယ်ဒီ link ကို copy ယူလိုက်ပါ copy ယူပြီးသွားပြီဆိုရင်ကိုယ့်ရဲ့ blog ကိုပြန်သွားပါပြီးရင် layout ထဲကိုသွားပါပြီးရင် main menu ရဲ့အောက်မှာရှိတဲ့ link list ကို click လုပ်လိုက်ပါပြီးရင်တော့ကျွန်တော်တို့အစောတော့ mini drop down မှာထည့်မှာဖြစ်တဲ့အတွက် mini drop down နေရာမှာထည့်ရပါမယ်ဒီမှာဆိုရင် Microsoft Word intro ဆိုတဲ့ mini drop down လေးရှိပါတယ်ဒီအောက်မှာကျွန်တော်တို့ copy ယူထားတဲ့ link ကိုထည့်ပါမယ်ဒီ hash လေးကိုဖြတ်ပြီးတော့ copy ယူတဲ့ link ကိုထည့်ပါပြီးရင် save ပြုလုပ်ပါနောက်ထပ် save တစ်ခါထပ်ပြီးတော့ပြုလုပ်လိုက်ပါပြီးပြီဆိုရင်ကျွန်တော်တို့ရဲ့ blog ကိုသွားကြည့်ပါမယ် home page ကိုပြန်သွားပါမယ်ပြီးရင်ကျွန်တော်တို့အစောင့်အထည့်ထားတဲ့ဒီ Microsoft Word intro ဆိုတဲ့နေရာမှာကျွန်တော်တို့ link ချိန်ထားတဲ့ပို့လေးရှိမရှိတစ်ချက်သွားကြည့်ပါမယ် Microsoft Word intro ဆိုတာကို click လုပ်လိုက်ပါ Okay click လုပ်လိုက်တဲ့အခါမှာဆိုရင်တော့ဒီ post လေးတစ်ခုတည်းကိုပဲ selection အနေနဲ့မြင်ရမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုရင် main menu အနေနဲ့ link ချိန်ထား computer basis program နဲ့ link ချိန်ထားတဲ့ post ဘယ်နှခုရှိသလဲဆိုရင်ကျွန်တော်ဒီမှာ4ခုရှိပါတယ်ဒီ4ခုတွေကနေမှထပ်ပြီးတော့ Microsoft Word lesson ဆိုတဲ့menu နဲ့ချိန်ထားတာဒီမှာ3ခုရှိပါတယ်ဒီထက်ကနေမှထပ်ပြီးတော့ drop down menu mini drop down အနေနဲ့ထပ်ချိန်တာဆိုရင် Microsoft Word introduction ရှိပါတယ်ဒါလေးကို click ပြုလုပ်ကြည့်လိုက်ပါဒီမှာဆိုရင် post တစ်ခုတည်းကိုပဲကျွန်တော်တို့ selection အနေနဲ့တစ်ခါရေးကြည့်လို့ရအောင်ဒီမှာ menu main menu ကြီးကနေမှ mini drop down နေရာနေမှာ drop down ကနေမှ mini drop down menu တွေကို post တွေကိုအဆင့်ဆင့်ဘယ်လို link ချက်ရမလဲဆိုတာကိုဒီဗီဒီယိုမှာပြောပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ blog နဲ့သက်ဆိုင်တဲ့သင်ခန်းစာတွေကိုလည်းဆက်ပြီးတော့တင်ပြသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ YouTube channel လေးကို subscribe ပြုလုပ်ထားပေးဖို့လိုအပ်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်